မင်္ဂလာပါရှင်။2024ခုနှစ်ဖေဖော်ဝါရီလဆက်ချောက်ရက်နေ့အတွက်မိုးလေဝသနဲ့ဇလဝေဒသတင်းများကိုနေပြည်တော်မိုးလေဝသနဲ့ဇလဝေဒညွှန်ကြားမှုအစည်းအဝေးမှာထုတ်ပြန်ကြေညာပါမယ်ရှင်။လွန်ခဲ့တဲ့22ရက်တွင်ကဖြစ်ပေါ်ခဲ့တဲ့ညဘူးချိန်အခြေအနေများမှာရှမ်းပြည်နယ်အရှေ့ပိုင်း၊ကယားပြည်နယ်နဲ့ကရင်ပြည်နယ်တို့မှာဖေဖော်ဝါရီလပုံမှန်ဘူးချိန်တို့ထက်သုံးဒီဂရီဆယ်စီယံနဲ့
နိုထန်2ဒီဂရီဆယ်စီယပ်ပိုခဲ့ပြီးချင်းပြည်နယ်မကွေးတိုင်းဒေသကြီးနယ်ရှမ်းပြည်နယ်မြောက်ပိုင်းတို့မှာဖေဖော်ဝါရီလရဲ့ပုံမှန်ပူချိန်တို့အောင်2ဒီဂရီဆယ်စီယပ်နဲ့ရခိုင်ပြည်နယ်မှာဖေဖော်ဝါရီလရဲ့ပုံမှန်ပူချိန်အောင်3ဒီဂရီဆယ်စီယပ်လျော့နေခဲ့ပြီးကျန်းတိုင်းဒေသကြီးနယ်ပြည်နယ်များမှာဖေဖော်ဝါရီလရဲ့ပုံမှန်ပူချိန်ခန့်သာရှိခဲ့ပါတယ်မြို့အလိုက်ထူကြတဲ့ညပူချိန်များမှာဟောက်ခေါမြို့မှာ1ဒီဂရီဆယ်စီယပ်ဟဲဟိုမြို့မှာ3ဒီဂရီဆယ်စီယပ်ကြောင်မဲမြို့မှာ4ဒီဂရီဆယ်စီယပ်နဲ့နန်းစံမြို့မှာ5ဒီဂရီဆယ်စီယပ်တို့ဖြစ်ကြပါတယ်မှတ်သားဝယ်ရာမိုးရေချိန်များမှာဒဝဲမြို့မှာ 1.3 လက်မရေးမြို့နဲ့မြိတ်မြို့တို့မှာ 3.3 လက်မစီနဲ့ကျိုင်းတောင်မြို့မှာ 3.2 လက်မတို့တိုင်းထွာရရှိခဲ့ပါတယ်ဒီကနေ့နေ့လဲတနအိခွဲချိန်မိုးလေဝသကြောင့်မှဖမ်းဝရရှိတဲ့ပုံရမင်္ဂလာပင်လောရှေ့လယ်ပိုင်းမှာတိမ်ကင်းစင်နေပြီးကပလီပင်လယ်ပြင်နဲ့ကြံမင်္ဂလာပင်လောတို့မှာတိမ်နှင်းငယ်မှာတိမ်တင်တင်ဖြစ်တော်နေပါတယ်မြန်မာနိုင်ငံမှာကတော့မြန်မာနိုင်ငံမြောက်ပိုင်းအရှေ့ပိုင်းနဲ့တောင်ပိုင်းဒေသတွေမှာတိမ်တင်တင်ဖြစ်တော်နေပြီးကြံဒေသတွေမှာတိမ်နှင်းငယ်မှာတိမ်တင်တင်ဖြစ်တော်နေတာကိုတွေ့ရပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံရမြန်မာနိုင်ငံအထက်ပိုင်းဒေသတွေမှာလေပြင်းအားလျော့နေနေပါတယ်။အခုဆက်လက်ပြီးမင်္ဂလာပင်လယ်အော်အခြေအနေများကိုတင်ပြပါမယ်။မင်္ဂလာပင်လယ်အော်အခြေအနေကတော့မင်္ဂလာပင်လယ်အော်ရှေ့လယ်ပိုင်းမှာအများအပြားတည်ရနေပြီးကပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်အော်တို့မှာတိမ်နှင်းငယ်မှာတိမ်တင်တင်ဖြစ်တော်နေပါတယ်။မြန်မာပင်လယ်ပြင်မှာလိုင်းရနှင်းငယ်မှာအတင်တင်ရှိပါမယ်။လိုင်းမြန်မာမြမကံဝန်တလျှောက်နဲ့ကမ်းလွန်မလဲပင်တို့မှာ3ပေမှာ9ပေကန်ရှိနိုင်ပါတယ်။မနှက်ပြန်မနှက်အထိခမ်းမန်းချက်များအနေနဲ့ကတော့ဘကိုးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကျကျနဲ့ကချင်ပြည်နယ်နဲ့နေပြည်တော်တို့မှာနေရာကွက်ကြားမိုးထစ်ဆုံးရပြီးစကိုင်းတိုင်းဒေသကြီးထပ်ပိုင်းမန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာတိမ်တင်တင်ဖြစ်တွန်းကချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးနဲ့စကိုင်းတိုင်းဒေသကြီးအောက်ပိုင်းတို့မှာအများအပြားတာယာပါမယ်အခုဆက်လက်ပြီးမနှက်ပြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မျိုးကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလားဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ရှင်
ပြည်တော်နယ်အနီးတဝိုက်အတွက်မနက်ပြန်မနက်အထိမိုးလေဝသချိန်နှင့်ခမန်းချက်မှာနေရာကွက်ကြားမိုးနှင်းငယ်36ရွာတိုင်းပါတယ်အနေဆုံးဖူချိန်မှာ19ဒီဂရီဆယ်စီယပ်66ဒီဂရီဖာရင်ဟိုက်နှင့်အမြင့်ဆုံးဖူချိန်မှာ35ဒီဂရီဆယ်စီယပ်96ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရခိုင်မြို့နယ်အနီးတဝိုက်အတွက်မနက်ပြန်မနက်အထိမိုးလေဝသချိန်နှင့်ခမန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ် အနည်းဆုံးပူချိန်မှာ19ဒီဂရီဆယ်စီယပ်68ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဤတဝိုက်အတွက်မနက်ပြန်မနက်အထိမိုးလေဝသချိန်နှင့်ခမန်းချက်မှာတိမ်တင်တင်ဖြစ်တော့ပါမယ်။အနည်းဆုံးပူချိန်မှာ20ဒီဂရီဆယ်စီယပ်67ဒီဂရီဖာရင်ဟိုက်နှင့်အမြင့်ဆုံးပူချိန်မှာ36ဒီဂရီဆယ်စီယပ်69ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ နောက်နေ့အတွက်ခမန်းချက်များအနေနဲ့ကတော့နေပြည်တော်၊ပဲခူးတိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊ရှမ်းပြည်နယ်တောင်ပိုင်း၊အရှေ့ပိုင်း၊ကယားပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမှာနေရာကျကျဲမိုးထစ်ချုံရွာနိုင်ပါတယ်။ညီငယ်လေးတွေအနေနဲ့ကတော့ဒီကနေ့မနက်မြန်မာစံတော်ချိန်9:30မိနစ်69စက္ကန့်အချိန်မှာ တိုင်းတော်မြင်းကလေးစခန်းမှာအနောက်မြောက်ဘက်25မိုင်ခန့်ကွာဝေးတယ်။မြန်မာနိုင်ငံပြည်တွင်မိုင်းပြင်းမြို့ရဲ့ရှေ့မြောက်ဘက်18မိုင်ခန့်အကွာညောင်လက်တီတို20ဒသမ4ရှစ်ဒီဂရီအရှေ့လောင်ကြီးတို96ဒသမ2၆ဒီဂရီအနက်10ကီလိုမီတာကိုဗဟိုပြုရေးအင်အား ရစ်တာစကေး4ဒသမ5စင်ရှိအင်အား၄ငယ်ရှိတဲ့မြင်းကလေးတစ်ခုလှူရှားသွားကြောင်းတိုင်းထွာရရှိခဲ့ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မိုးလင်းတဲ့နိုင်ကျင်ထုတ်ပြန်တဲ့မိုးလေဝသနဲ့ဇလားဗေဒသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြချမ်းသာချမ်းသာကြပါစေရှင်။